ဗီယက်နမ်နိုင်ငံရဲ့ထိတ်တန့်အချိုရည်တထည်ကြီးကိုဒေါ်လာတန်40လိမ့်လည်မှုနဲ့ဧပြီလ25ရက်ကြာသပတေးနေ့မှာထောင်ဒဏ်10နှစ်ချမှတ်လိုက်ပါတယ်။ကွန်မြူနစ်နိုင်ငံရဲ့ကျယ်ပြန့်တဲ့အကျင့်ပျက်ချစားမှုတိုက်ဖျက်ရေးအတွင်းအရာရှိတွေနဲ့အကြီးတန်းစီးပွားရေးပုဂ္ဂိုလ်တွေအပါအဝင်4400ကျော်ကိုရာဇဝတ်မှုဆွဲချက်တွေနဲ့တရားစွဲဆိုထားပါတယ်။2019ခုနှစ်နဲ့2020ခုနှစ်များကချင်းွေထုတ်ပေးမှုအတွင်းရင်းနှီးမြှုပ်နှံသူတွေကိုလိမ့်လဲလှည့်ပြားခဲ့တဲ့အတွက်ထန်ကီထင်ရန်နဲ့သူ့ရဲ့သမီးနှစ်ဦးမှာအပြစ်ရှိကြောင်းဟိုချီမင်းမြို့ရှိတရားရုံးတစ်ခုကတွေ့ရှိခဲ့ပါတယ်။အချိုယီကုမ္ပဏီတစ်ခုရဲ့ဥက္ကဋ္ဌအသက်82နှစ်အရွယ်ထန်ကီထင်ရန်ဟာချင်းငွေထုတ်ပေးရမှာရင်းနှီးမြှုပ်နှံသူတွေရဲ့ပိုင်ဆိုင်မှုတွေကိုလိမ့်လဲလှည့်ပြားရယူခဲ့တဲ့အတွက်ထောင်ဒဏ်10နှစ်စီချမှတ်လိုက်တယ်လို့နိုင်ငံပိုင်မီဒီယာမှာဖော်ပြပါရှိခဲ့ပါတယ်။ငွေချိခဲ့သူတွေကအတိုးနဲ့အရင်ပြန်ဆက်ပေမဲ့ထန်ကီထရန်ကစာချုပ်ဖောက်ဖျက်မှုအပါအဝင်အကြောင်းပြချက်အမျိုးမျိုးနဲ့ပိုင်ဆိုင်မှုတွေပြန်လဲရွေးယူခွင့်ဆုံးရှုံးခဲ့ရတယ်လို့ဆိုပါတယ်။